အားအားလုံးပဲကျွန်တော်တို့ခုကြည့်ရမယ့်သတင်းလေးကတော့မြောက်ရီမြို့ရဲ့နောက်ဆုံးခြေလေးဖြစ်ပါတော့အဲ့တော့မြောက်ရီမြို့မှာပေါင်900ဘုံနဲ့ကျဲတယ်ဆိုတဲ့သတင်းလေးရဲ့လင်းနေပြန်ဝဲနေတဲ့ဆိုသတင်းလေးကိုကျွန်တော်တို့နားထောင်မှာဖြစ်ပါတော့ပြီးပြီဆိုရင်ဒီဆက်ကဆက်အောင်နော်လင်းဘုံချင်းကမှာဘာတွေလှုပ်တယ်ဆိုတဲ့အကြောင်းအရာကိုဆွေးနွေးထားတဲ့ဘုံကြီးထမင်းတို့စကားဝိုင်းနဲ့အတူနောက်ဆုံးမှာကြော်ဆိုးဦးရဲ့သတင်းလေးကိုကျွန်တော်ကြားနားထောင်မှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီဘုံချင်းရဲ့သတင်းလေးတစ်ချက်တော့ကြည့်တော့နော်ကျွန်တော်အခုရောက်နေတာကတော့ဒီချစ်ချီကတာအမှတ်နှစ်ပါဆိုတော့ဒီမြောက်ရီထဲမှာကတော့ဒုနလေးတင်မဲ့အာ10နာရီလောက်ပေါ့နော်လေနဲ့ဘုံကျဲသွားတဲ့အတန်ကိုကြားလိုက်တယ်ဆိုတော့ပေါင်900ဘုံဖြစ်မယ်လို့ခန့်မှန်းတာပေါ့အတန်ကတော့တော်တော်ကျဲတယ်မိခိုးတွေတက်လာတာကိုလည်းတွေ့ရဘုံနင့်နော်ครับဘုံဖွတိုင်းနင့်နော်ဟာတတ်တယ်ဟိုရေးကတိုင်းနေတာပါမယ်အော်3နိ3နိပါခါခါခါဘုံအော်လွတ်ကပိုင်းကြီးဟုတ်ကာကာပါဟိုပဲရွှေ့ပေးတယ်ဟုတ်တို့ဒီမှာလှမ်းကြည့်နေတော့မမြင်ရလို့နဲ့အဲမဟုတ်အန်နေရှိလို့တယ်ဆိုတော့မင်းညကတော့မြောက်ရီမျိုးဆောင်တက်အဲခလာရ205ကဒီအဲစိတ်ကောင်စီတပ်ဖွဲ့ဝင်တွေလူ200လောက်ဒီဘက်ကန်းကိုကူးလာတယ်ဆိုပြီးတော့ကျွန်တော်တို့တရင်ကြားရတယ်ဆိုတော့ဒီအဲကုံတွယ်ရေးဝင်းပေါ့ဒီနားလေးမှာရှိတယ်ဒီနားကနေတိတ်မဝေးဘူးအဲ့ဒီခြေထဲမှာတချို့ရှိနေတယ်ဆိုပြီးတော့တရင်နေကြားရတယ်အဲထိုင်းဒီနေကြဆောင်တက်ကတော့ဟိုကြည့်ကြည့်တရားအောက်မှာအာကား9စီးလောက်ရှိတယ်သူတို့လည်းအဲ့တရားအောက်မှာအာလုံချိုရေးယူနေကြတယ်ခုနကဒီအဆက်ပေါ့ဒီမြစ်အဆက်ဒီနားမှာအဲကျွန်တော်တို့ reporting လုပ်ဖို့အဲရက်နေတာကိုလည်းသူတို့ခုနကသူတပ်ဖွဲ့ဝင်2ယောက်ကလာပြီးတော့ပြောသွားတယ်နားမှာသူတိတ်မနေနဲ့ပေါ့နော်အနေနဲ့များလို့ပေါ့ဆိုပြီးတော့ဒီဘက်ကဒီသတိုင်းနေပါရင်ရှိတဲ့နေရာနောက်ကပ်ပြီးတော့နေဖို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့ခုနကလေးရပဲအာဒီစစ်ကောင်စီလေးရနေပြီးတော့ဘုံလာကျဲသွားတော့ဆိုတော့ဒီဘက်ဘုံကျဲတာကတော့ခုနကသူတို့ဒီမျိုးဆောင်တက်ရှိတဲ့ဘက်ကိုလာပြီးတော့ကျဲသွားဖို့ရတယ်။အခုလေးပဲလေးပြန်ဝဲနေတဲ့အတန်ကိုကြားရတယ်။အာခုနကလေးဘုံကျဲပြီးတော့မိကိုတွေဘာတွေတက်လာတာကိုလည်းတွေ့ရတယ်။ကျဲထားတော့ဆက်ကစားဒီလေနဲ့ဘုံကျဲတဲ့ဟာတွေပေါ့နော်ဒီမှာကိုယ်တိုင်မျက်မြင်တွေ့တဲ့ဒီဗီဒီယိုရဲ့သတင်းတော့ဖြစ်ပါတော့เนาะအဲ့တော့ဘုံတွေလည်းကျင်းနေပြီဆိုပြီးတော့တည်ထားတယ်ဒီမြို့ကဒီတွန်လိုင်းဖွဲ့တွေရသွားပြီပေါ့နော်အဲ့ဒါကြောင့်လည်းသူတို့ဘုံကျဲရတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီဘုံမကျဲခင်မှာသူတို့ဆက်ကစားဒီဘုံလေနဲ့ဘုံမကျဲခင်မှာဘာတွေလုပ်တယ်လဲဆိုတော့ဆွေးနွေးထားတဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်လအောင်เนาะလက်ရှိဝါရင်ပေါ့နော်ဝါရင်လီဒါပိုင်းတော့တယောက်ကိုကျွန်တော်မေးထားပါပေါ့နော်အဲသူ့ကိုမေးတော့အဲဒီလက်ရှိဆက်ကစားကလေချောင်းပြလေချောင်းတက်ခိုက်မှုမလုပ်ခင်မှာသူပြင်မှတ်မှတ်ပုံတင်လေးရှိတယ်ပေါ့နော်အရင်တော့ကျွန်တော်တို့သိထားဆိုရင်ကျွန်တော်တို့ UAV ပေါ့နော်အာ Amended Combat Vehicle လို့ခေါ်ဘယ်လိုပြောမလဲဆိုတော့လူမပါဘဲနဲ့လိုက်ပြီးတော့ဒီကင်းထောက်တာလေကြောင်းကင်းထောက်တာပါဥပမာအာဒီပြင်မှတ်မှတ်ပုံတင်နဲ့တွန်လိုင်းတစ်ခွဲဘယ်နာရှိနိုင်လဲပေါ့နော်အခုလက်ရှိတွန်လိုင်းတစ်ခွဲကတီးတီးရတိုင်းဆရာရဲ့ပျောက်ကြားနဲ့ဒီတမယူကြစစ်ကိုတွဲပြီးကစားနေရဆိုတော့အဒီဒီကြားလည်းမရှိဘူးတခါလေဒီကြားရှိရင်လည်းရှိမှာပေါ့နော်အဲ့လိုအချိန်ဒီမှာလက်ရှိဒါသတိပြုရမှာဒါတွန်လိုင်းတစ်ခွဲသတိပြုတင်တာပေါ့နော်အဲ့ဒီဆက်ကစားကကင်းထောက်တာက EDF 42လို့သိထားကြ။အဲ့ဒါကျွန်တော်တို့ဒီမှော်ပြီးနဲ့ဒီမင်္ဂလာတော်မှာရှိရလို့ပြောရအရင်တော့ကအဲ့ EDF 42ကပါလဲဆိုတော့အဲ့ဒီဒီဝိုင်းရင်ပိုင်းတော့တရားကိုကျွန်တော်မေးကြည့်ရချင်မှာသူက EDF 42လေရင်ကသူကဒီသူကစေးဖြန်းတာပေါ့နော်စေးဖြန်းတဲ့ဆောင်ဥမာဒီဒီအမြင့်ပေ12000လောက်ကသူကပြန်သွားတယ်။ပြန်သွားပြီးသူကအပူအာယုံခံတာပေါ့နော်။အပူအာယုံခံတဲ့နေရာမှာအပြစ်မှရှိတဲ့ကိုးလေးရယ်ဆိုသူကမြင်ရတယ်မြင်ရတယ်ပေါ့နော်အဲ့တော့ညအချိန်မှာဆရာဆောပြောတယ်ညအချိန်တိုက်ခိုက်တာနဲ့ပတ်သက်ပြီးတော့ညအချိန်တော်လိုင်းတက်ဖို့ရေလှုပ်ရှားမှုကိုအာဒီကောင်တွေကဒီ Area 42လို့လေးရင်မျိုးနေနဲ့ဒီပြစ်မှတ်မှတ်ပုံနေလိုက်တာဒီနေရာမှာရန်သူရှိတယ်ဒီနေရာမှာရန်သူရှိတယ်အဲဒါဆိုသတိထားတော့ဒါတော်လိုင်းတက်ဖို့ရင်မဟုတ်ဘူးအဲတခြားသောအရသာပြည်သူတွေလည်းသတိပြုတင်တယ်ပေါ့အာဘာကြောင့်လဲဆိုတော့ဒီ Area 42လေးရင်လာသွားပြီးပြီဆိုရင်ပြစ်မှတ်မှတ်ပုံနေလာပြီဆိုရင်မကြခင် Jet Fighter တွေရော Jet Hawk တွေရောရှောက်လာတော့မှာပေါ့နော်ဒီရှင်တွေကဒါ naturally တတိပြုတင်တယ်လို့ကျွန်တော်မြင်တယ်ပေါ့ဒါကျွန်တော်တို့သိတဲ့လောက်ပေါ့နော်အဲ့တော့တို့အကောင်းဆုံးနီးလန်းတော့ဆရာလေးရင်လာပြီဆိုတော့လည်းပြည့်တဲ့အကောင်းဆုံးပေါ့နော်ဒါပေမဲ့ဒါလည်းဒါချက်ပြီးသိတင်တာဒါတိုက်ပွဲကြားထဲမှာဆိုရင်ဒါဘာလေးရင်လာဒါဘာလေးရင်လာအနည်းဆုံးတော့ခံမှန်းလို့ရပါတော့အဓိကတော့ ADR 42ဆိုတဲ့လေးရင်ကအမြင့်ပေ12000ကနေပြီးတော့ဒီပြစ်မှတ်မှတ်ပုံလာတင်ပါလိမ့်မယ်ဒါတင်လို့ရှိရင်အဲကျွန်တော်တို့မှရှိတယ်လေးပြည့်ရှိရင်လေးပြည့်နဲ့ပြစ်ပေါ့နော်အဲဒါမှမဟုတ်လို့ရှင်တော့သူကနောက်မှာဒီပြစ်မှတ်တွေကိုလာပြီးတော့တိုက်ခိုက်မဲ့ဖိုက်တာလေးရင်တွေကနောက်ထပ်ထပ်ရောက်လာနိုင်တာပေါ့เนาะဒါကျွန်တော်တို့သိတာဟုတ်ဒါအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုဒီတိုက်ခွဲအတွေ့အကြုံပေါ့ဟိုအရင်တော့ဟိုလ
ေတက်နဲ့ဒီအာမီရဲ့ပွဲလဲချက်လေးဘာကြောင့်ဘလို့ဖြစ်လဲဆိုတော့တကယ်ဟိုပြည်ပြင်းကနေပြောလို့ဒီလေချောင်းပစ်ကူတောင်းလို့ရှိရင်ဒီလက်လာအောင်ပေါ့တီနီယာ location တွေမှားပြီးပို့လို့အမြဲတမ်းနေတက်ကနေပြောလို့ဒီတခြားနိုင်ငံတွေတဲ့ဒီကြော်ပြီးပစ်တာမျိုးတွေပါရှိရေပေါ့နော်အရင်တော့ဆိုတော့ဒီစစ်စစ်ရေးလုပ်လို့ရှိရင်ဒီအာမီကနေပြောကျွန်တော်တို့ကဒီမြေပုံညှိုးပေးတာပေါ့မပညာနဲ့ပေးတာအာမီကပေးတဲ့မြေပုံညှိုးနဲ့ကိုတို့လေတက်သုံးနဲ့မတူဘူးပေါ့လေတက်သုံးတာတော့အရင်တော့ US Air Force ကတည်းပြောကြိုက်ထားတဲ့လက်လောင်နဲ့အဲ့ဒါမျိုးတွေနဲ့သုံးတာပေါ့နော်ဒါပေမဲ့ခုနအာမီကပေးတဲ့ခုနလက်လောင်ရဲ့မြေပုံညှိုးရဲ့ကိုတို့လေတက်ကပေးတဲ့ဥစ္စာတွေတိကျမှုမရှိတဲ့အခါကျတော့ခဏခဏဒီတိုက်ကလွဲတာတွေပါရှိရပေါ့နော်အခုနောက်ပိုင်းဆိုရင်တော့ကိုတို့ဒီလေရင်နဲ့ဒီလေခုနပြောသလိုကင်းထောက်တဲ့အပြင်အခုနောက်ပိုင်းဒီတယင်းမှုတွေမှာပါ GPS ဆက်ပေါ့နော်အဲ့ဒါမျိုးလေးတွေပေးပြီးတော့ဒီမိမိရဲ့တက် location ကဘယ်နေရာဆိုတာကို GPS on ပြီးတော့အဲ့လို need snippet တွေနဲ့လည်းဟိုကဖြစ်တယ်နောက်တစ်ခုကခုနကကိုတို့ဒီဖုန်း line မိတယ်ဆိုရင်လည်းခုနကလက်လောင်ပေါ့လက်လောင် location ပို့တဲ့ system တွေနဲ့လည်းအများကြီးတုံးတာပေါ့အဲ့မလေးအမျိုးအစားအပေါ်မှာတော့မူတည်တာပေါ့တချို့ A5 တို့ပါတော့ဆိုဆိုရဲကိုတချို့မြေပေါ်ညှုံးပါညာဘုံကျဲမဲ့ဆိုရင်ကြီးလို့မရဘဲနဲ့ဟိုဒီ A5 pilot တွေရဲ့ tablet တွေဖွင့်ပြီးတော့အဲ့လို Google Map နဲ့တုံးရတဲ့ဟို system တွေပေါ့နော်အခုနောက်ပိုင်းတော့ဟိုဒီညီလေးပြောသလိုခုနက ADR တွေပါနေဟိုထောက်လန်းတယ်လို့သိထားတယ်ပေါ့ဒါပေမဲ့လည်း ADR ကတော့ဟိုတိတ်ပြီးတော့ကြက်ခိုင်မှုတော့မရှိတော့ဘူးပေါ့နော်လွန်ခဲ့တဲ့နှစ်ပေါင်း20ကျော်ပဲအမှတို့ airline တွေကနေပြီးတော့တုံးပြီးတော့ဒီလေတက်ကိုရောက်လာပြီးတော့ဟိုဟောလာပြီးတော့ပြုပြင်ပေါ့နော်ဖားခိဖြတ်ဆက်လုပ်ပြီးမှတောက်ထားရတဲ့အတွက်ကြောင့် MPD ကလည်းတိတ်တော့ကြက်ခိုင်မှုတော့ရှိတော့ပါဘူး။ Okay ဒါကတော့လေနဲ့ဘုံမချက်ခင်မှာဘယ်လိုလုပ်လဲ။လေဘုံချက်တဲ့စနစ်ကဘယ်လိုလဲဆိုတော့တို့ရှင်းပြရတဲ့အထက်မှာအတူကောက်လေးကျွန်တော်အတူလေးပါကျွန်တော်ယူကြဖြစ်ပါတယ်နော်။ဟုတ်ပြီ။မြောက်ရီမျိုးကကျသွားပြီဆိုရင်ပေါ့နော်ဒီမှာလည်းတရင်ခုနကထွက်လာတယ်ပေါ့နော်။ဒီမြောက်ရီမျိုးကိုတိတ်မှတ်ပြီးတော့ KNL ပူပေါင်းတော်တဲ့တစ်ခွန်းမျိုးမျိုးတွေမှာကင်းလက်နေတယ်ဆိုပြီးတော့တရင်တွေထွက်လာတယ်ပေါ့နော်ညာနေကမကင်းလဲနေတဲ့ပုံတွေလည်းအများကြီးတွေ့ရတယ်။အဲဒီတော့မြောက်မြောက်ကြကြသွားပြီဆိုတော့တေးကြတယ်ပေါ့နော်။အားကြောင့်လည်းသူတို့ပုံကျဲတာပေါ့နော်။ဒါပေမဲ့ပေါ့နော်ကျွန်တော်တို့ဒီမှာဒီ security threat ကြော်ဆိုးသွားတော့ပေါ့နော်။မြောက်ရီမျိုးမကြသေးပါဘူးဆိုရင်မှအဘတွေပြောတဲ့အတိုင်းပေါ့ပေါ့နော်။သူပြန်ပြီးပြောထားတဲ့ video file ကိုကျွန်တော်တို့ချက်လောက်ကြည့်ကြည့်ပါနော်။ဒီအခြေအနေပါ။မြောက်ရီမျိုးကတော့လက်ရှိဒီ KNU အဖွဲ့တွေရဲ့ KNU အဖွဲ့တွေရဲ့ KNU စစ်သွေးကြောအဖွဲ့တွေရဲ့လောက်ကိုလုံးဝလုံးဝကြောက်ချင်းမရှိသေးပါဘူး။ဒီကနေ့နံနက်ပိုင်းမှာထိုင်းမြန်မာနယ်စပ်ကင်းပြည်နယ်မြောက်ဝတီမြို့ဒီမှာဖြစ်တဲ့အတိုက်ပွဲတွေအခြေအနေနဲ့ပတ်သက်ပြီးတင်ပြပေးချင်ပါတယ်။အော်ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဒါ NUG Media တွေနဲ့အခြားသောပြည်ပအထောက်ပံ့ယူထားတဲ့ Media တွေအားလုံးကဒီ KNU အဖွဲ့တွေကမြောက်ဝတီမြို့ကိုအလုံးစုံထိန်းချုပ်နိုင်တဲ့အလုံးစုံတိုက်ပိုက်နိုင်တဲ့ဆိုတဲ့သတင်းတွေကျွန်တော်တို့ပြန်ပြန်ဆိုင်ဆိုင်နဲ့တင်ပြပေးနေတာတင်ပြနေတာတွေ့ရပါတယ်။တနည်းအားဖြင့်ဒါကတို့အောက်ခြေကဒီ KNU အဖွဲ့တွေကအောက်ခြေမှာတို့စစ်တိုင်းပဲပြီးကျွန်တော်တို့လက်ရှိဒီပြည်သူလူထုဝေဝါးသွားအောင်သူကဒီတည်င်းနဲ့ပေါ့တည်င်းနဲ့တို့တိုက်နေတာဖြစ်ပါတယ်အဲ့တော့လက်ရှိ NUG ကပြီးကျွန်တော်ပြည်ပနိုင်ငံတွေကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပတ်သက်ကျွန်တော်အခြေအနေနှမျိုးနဲ့တိုက်တာဖြစ်ပါတယ်နံပါတ်1အခြေအနေကကျွန်တော်မီဒီယာအားနဲ့တိုက်တယ်အဲ့တော့ကျွန်တော်မီဒီယာနဲ့ဘယ်နေရာမှာတို့စကန်နေဘလောက်တင်းဝိုင်းပေါ့လေဘယ်နေရာမှာတို့ဘလောက်ထိချေကုန်ယူနိုင်ပြီးပါပြီဆိုတော့သဘောနဲ့တို့မီဒီယာအားနဲ့တိုက်တယ်ပြီးကျွန်တော်ဒီမီဒီယာကိုကြည့်တဲ့လူတွေအားလုံးဟာနေတိုင်းတို့ကြည့်ရတို့ရဲ့နေတိုင်းကြည့်နေတာပေါ့နေတိုင်းကြည့်တဲ့ကတို့ရဲ့စိတ်တွေကိုသွဲဆောင်တာပေါ့စိုက်ဝါးတွေကတဖြည်းဖြည်းဖြည်းရိုက်ထဲတာပေါ့အစိတ်ငွေတို့တခါတည်းကျွန်တော်တေးစီနိုင်တော့အစိတ်ငွေကိုကျွန်တော်တို့တခါတည်းရှုမကိုင်းဘူးနဲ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 ချင်းရှုခိုင်းတာနဲနဲနဲရှုခိုင်းတာပေါ့အဲ့ဒီသဘောနဲ့တို့ကဒီမီဒီယာပေါ့စိုက်ဝါးနဲ့တို့တိုက်နေတာဖြစ်ပါလေအဲ့အားလုံးမြင်တဲ့အတိုင်းပဲတို့ဒီလိုက်ကြည့်လိုက်ဟာဗမာနိုင်သွားပြီပေါ့ဗျာစားတဲ့သူနီလန်းမျိုးစုံနဲ့အားလုံးဝေဝါးသွားအောင်လုပ်နေစေဖြစ်ပါလေလက်ရှိမှာလည်းတို့ဒီမြောက်ရီမြို့ကို KNU အဖွဲ့တွေအပြည့်အဝထိန်းချုပ်နိုင်ကြောင်းတို့ဟိုတရင်းတွေဖော်ပြနေတာတွေ့ရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဥစွာတင်ပြပေးချင်ပါတယ်မြောက်ရီမြို့အနီးမှာရှိတဲ့ခေါ်နှစ်ခွန်ကတက်ပေါ့ဗျာနှစ်ခွန်ကတက်ကတော့ဒီကနေ့မနက်ပိုင်းမှာတို့ဆုတ်လိုက်ရတယ်နှစ်ခွန်ကတက်ရှိတဲ့တက်ပေါ့ဗျာမြောက်ရီမြို့ရဲ့ရှေ့ပေါ့မြောက်ရီမြို့နဲ့နည်းနည်းလှမ်းပါတယ်အဲ့အမှရှိတဲ့ဒီနှစ်ခွန်ကတက်ကတော့ဆုတ်လိုက်ရတယ်ဆုတ်ပြီးတော့လက်ရှိမှာကျွန်တော်တို့ဒီထိုင်းမြန်မာနယ်စပ်အဲ့ထိုင်းမြန်မာနယ်စပ်မှာပြန်ပြီးတော့ကျွန်တော်တို့ခန်းစစ်ပြန်ပြင်ထားပါတယ်ခန်းစစ်ပြင်ထားပါတယ်ဒါတော့ကျွန်တော်လက်ရှိအခြေအနေပေါ့အဲ့တော့ကျွန်တော်ကဒီနေရာမှာမြောက်ဝတီမြို့ဘာကြောင့်မကြောက်ဘူးလဲပြောရင်ဒီနှစ်ခွန်ကတက်ရှိနေတွေ့မြောက်ဝတီမြို့လုံးဝမကြောက်ဘူးတက်မရှိမှကျွန်တော်မျိုးကြတယ်လို့ပြောလို့ရတယ်ကွာဟုတ်ကဲ့ကျော်စုပြောချင်တဲ့သဘောနားလည်ကြပြီထင်ပါတယ်နော်အဲ့တော့နှစ်ခွန်ကတက်ကတော့ဖက်ပြီးသွားပြီပေါ့နော်ဒါပေမဲ့ရှိသေးတယ်ပေါ့နော်ဘာမှရှိလဲဆိုတော့ဒီမြောက်ဝတီနေဆက်နားမှာမြောက်ဝတီဘက်ကိုခိုးလုံဖို့ပေါ့နော်ထိုင်းနိုင်ငံခိုးလုံဖို့သူတို့စောင့်နေကြတယ်ပေါ့နော်အားလုံးနဲ့တွေ့ကြမှာပုံနေနဲ့ပေါ်ပြထားတာပေါ့နော်အဲ့တော့ဒီနားမှာဟိုသူတို့ဒီ chance ရုံးနားမှာဒီခေါ်လို့ခွင့်တောင်းဖို့စောင့်နေကြတာမှာသူကလုံးဝမကြသေးဘူးဆိုပြီးမှပြောနေတဲ့ပုံစံဖြစ်ပါတယ်နော်
အဲ့တော့မြောက်ဟိုကျော်စိုးကဟိုတော့ကနေတော့မတူတော့ဘူးเนาะသူစစ်ကြောရထွက်လာပြီးကလေးอ่ะเนาะသူရဲ့အတွေးအမြင်တွေမရှိတော့ဘူးเนาะပြောသမျှလည်းဟိုအဖတွေကခိုင်းထားတဲ့အတိုင်းပဲပြောတယ်ဆိုတော့တေချာတော့ဖြစ်တော့ဘူးเนาะအဲ့တော့ဒီနေ့သတင်းနာဒီလောက်ပါเนาะအဲ့တော့မြောက်ရီမျိုးကတော့လင်းနဲ့ပုံကျဲတဲ့ကိစ္စတွေစနေပြီဆိုတော့เนาะမနေ့ကမှဘလောက်ထိဖြစ်မလဲဆိုတော့ပြောလို့မရဘူးเนาะအဲ့တော့ဒီမြောက်ရီမျိုးမှာရှိတဲ့လူတွေပေါ့เนาะဒီ channel ကိုကြည့်နေတယ်ဆိုရင်လည်းပေါ့เนาะအမြန်ဆုံးရှောင်တဲ့နေရာရှောင်ဖို့ပေါ့เนาะဒီတော့ပါပဲနောက်မှပြန်လို့ကြောင့်ပြန်ဆောင်ကြမယ်เนาะ